ထိန်သိမ်းကြစီတဘာဝဝင်မိတ်ဆွေပေါင်းတို့ခင်ဗျအပန်းစင်တိုင်းတင်းဆက်ပေးနေကြထိန်သိမ်းကြစီတဘာဝဝင်ဆိုတဲ့ကဏ္ဍလေးရောက်ရှိလို့လာခဲ့ပြန်ပါတယ်ဒီတစ်ပတ်မှာတော့လူသားတိုင်းအတွက်လွယ်ကူတဲ့တဘာဝပေါင်းဝင်ထိန်သိမ်းတဲ့နည်းတွေကိုကျွန်တော်အနေနဲ့တင်ပြပေးသွားမှာဖြစ်ပါတယ်တကယ်တော့ဒီနည်းတွေဟာမိတ်ဆွေတို့မိတ်လျော့နေကြတာလေဖြစ်ကောင်းဖြစ်ပါလိမ့်မယ် သဘာဝပေါင်းခြင်းထိန်းသိမ်းနေဆိုတာကြီးကျယ်သလိုတည်တည်လေးရဆလို့ရပါတယ်အမိုက်တစ်ခုကောက်တဲ့အသေးငယ်ဆုံးကိစ္စကနေကြီးမားလာတဲ့တိဆောင်ရေးစီမံကိန်းတွေသဘာဝတရားပြောင်းတည်မှုတွေအထိတီထွင်လှုပ်ဆောင်ကြတဲ့လှုပ်ဆောင်မှုကဏ္ဍတွေဒီပါဝင်ပါတယ်ဒီနေ့မှာတော့အလန်းဝေးတဲ့အကြောင်းအရာတွေထက်ကျွန်တော်တို့ပါဝင်ခြင်းမှာဖြစ်နိုင်တာတွေကိုတင်ပြပေးရစီဖိတ်ဆွေပေါင်းတို့ခင်ဗျာဒီန
ဒါတွေကတော့ကျွန်တော်တို့ရဲ့သဘာဝပတ်ဝန်းကျင်ကိုရိုက်ခတ်လာလို့ပဲဖြစ်ပါတယ်။ဒါကြောင့်လူသားတိုင်းအတွက်သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရတာမဖြစ်မနေလုပ်ရမယ့်အလုပ်တစ်ခုဖြစ်လာခဲ့ပါတယ်။အားလုံးမလုပ်နိုင်ရင်တောင်မှတစိတ်တည်းသာလုပ်နိုင်ဖို့ရာလိုအပ်ပါတယ်။တာမန်လူတဦးစီကနေပြီးပင်ကိုအသိစိတ်အပြည့်နဲ့ပူးပေါင်းဆောင်ရွက်မယ်ဆိုရင်ဖြစ်နိုင်တဲ့ကိစ္စပဲဖြစ်ပါတယ်။တည်တည်လေးတွေဖြစ်တဲ့အမတ်တမဲ့အမိုက်ဆွေပြခြင်းဒါအရေးကြီးပါတယ်။သဘာဝပတ်ဝန်းကျင်ကိုညဉ့်ညံ့သွားစေနိုင်ပါတယ်။မိတ်ဆွေပေါင်းတို့ခင်ဗျာ။ကြီးကြီးကျယ်ကျယ်တွေကိုထည့်မတွက်ဖဲနဲ့သဘာဝပတ်ဝန်းကျင်ပျက်စီးမှုများကိုကြည့်မယ်ဆိုရင်အမိုက်ပြစ်တာဟာအခြေခံအကျဆုံးပဲဖြစ်ပါတယ်။ကျောင်းနိုင်ငံမှာရှိတဲ့နိုင်ငံသားတော်တော်များများဟာအမိုက်ကိုစနစ်တကျဆွန့်ပစ်တဲ့နေရာမှာပေါ့ဆတယ်လို့ဆိုရင်ဝန်ခံရမှာပဲဖြစ်ပါတယ်။မိမိတို့ဆွန့်ပစ်ရမယ့်ပစ္စည်းများကိုကောင်းမွန်စွာဆွန့်ပစ်မှုမရှိတာပေါ့ပေါ့တန်တန်ဆွန့်ပစ်လိုက်တာဟာသဘာဝပတ်ဝန်းကျင်ထိခိုက်စေပါတယ်။ဥပမာအနေနဲ့ကျွန်တော်တို့အသုံးပြုတဲ့အမိုက်တစ်ခုကိုလူသားများအသုံးပြုနေတဲ့မြစ်တွေချောင်းတွေအင်းတွေအိုင်တွေတဲ့ကိုဆွန့်ပစ်လိုက်ပဲဆိုရင်သဘာဝအရာကြည်လင်းနေတဲ့ရေဟာညဉ့်ညံ့သွားမှာပဲဖြစ်ပါတယ်။လူသားတွေတောက်တုံးဖို့အသုံးပြုနေတဲ့ရေဟာညဉ့်ညံ့သွားပြီးအမိုက်ကနေတဆင့်ပိုးမွားအန္တရာယ်ကြီးကြောက်လာမှာပဲဖြစ်ပါတယ်။ကျွန်တော်တော်တော်များများဟာအမိုက်ကိုကို့ပတ်ဝန်းကျင်မှာမရှိရင်ပြီးရောကို့အိမ်ပတ်ဝန်းကျင်မှာမရှိရင်ပြီးရောဆိုပြီးတွေ့တဲ့နေရာမှာလွယ်လွယ်ကူကူဖြည့်ရှင်းပြီးပြတ်တက်ကြပါတယ်။ကျွန်တော်ခီးသွားရင်ပဲဖြစ်ဖြစ်ကြုံလို့ပဲဖြစ်ဖြစ်မြေကြောင်းတစ်လျှောက်ဒါမှမဟုတ်မော်တော်ကားလမ်းတစ်လျှောက်ကိုပြန်ကြည့်ပါ။လူတွေရဲ့အမတ်တမဲ့စွန့်ပစ်မှုတွေကြောက်မြစ်တွေချောင်းတွေကားလမ်းတွေမြေထားလမ်းတွေတခြားမှာစီကံမဲ့အမိုက်တွေကိုတွေးကြမှာပဲဖြစ်ပါတယ်။တကယ်တော့ပြည်သူတွေအားလုံးမှာစီပင်သာယာရေးတာဝန်ရှိပါတယ်။ကျွန်တော်အမြင်ကပြောရမယ်ဆိုရင်ကျွတ်ကျွတ်အမိုက်ဒီကျွတ်ကျွတ်အမိုက်ဟာထုတ်လုံနေသေးရတော့ဘယ်ကူစွာအသုံးပြုပြီးအမိုက်ဖြစ်နေဆက်လက်တည်ရှိနေဦးမှာပဲဖြစ်ပါတယ်။တတ်နိုင်သလောက်လူအဖွဲ့အစည်းများဖွဲ့စည်းပြီး NGO များအပါအဝင်ကျွတ်ကျွတ်ပပျောက်ရေးကိုကျိုးစားလှုပ်ဆောင်ကြပါမယ်လေအရာမရောက်ခဲ့ပါဘူးအနောက်တစ်ခုကတော့မလိုအပ်တဲ့ထုတ်ပိုးမှုတွေကိုအသုံးမပြုဘဲနဲ့ရှော့ချခြင်းဖြင့်အမိုက်ရည်အတွက်ကိုထိမ့်ချုပ်ဖို့ပဲဖြစ်ပါတယ်ဥပမာကျွန်တော်တို့အိမ်မှာထည့်စရာဂျိုင်းတို့ခွက်တို့ပုဂံတို့အသုံးပြုပြီးဈေးဝယ်ထွက်တဲ့အခါမှာအရွယ်တခုရရှိနိုင်တဲ့ကျွတ်ကျွတ်အိတ်ကိုရှောင်ရှားဖို့ပဲဖြစ်ပါတယ်ဒါဟာကျွတ်ကျွတ်အိတ်ပြဿနာအမိုက်ပြဿနာကိုဖြေရှင်းရာရောက်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာသဘာဝပတ်ဝန်းကျင်လှပဖို့လူတဦးစီတိုင်းကတာဝန်ယူမှုရှိလေအမိုက်ပြဿနာဟာဖြေရှင်းလို့ရတဲ့ပြဿနာတစ်ခုဖြစ်လာမှာပဲဖြစ်ပါတယ်လူအများစုနေထိုင်ရာစုဝေးရာကာမတိုင်တွေအဆောက်အုံတွေလေစိတ်တွေမြေသားပူရာယုံတွေစတဲ့နေရာတွေမှာအလွယ်တကူအမိုက်မပြစ်မိအောင်ကြိုးစားကြရမှာပဲဖြစ်ပါတယ်မိမိတို့ရဲ့အမိုက်တစားကိုတာဝန်မယူမှုဟာပတ်ဝန်းကျင်ကိုအကြီးထန်အယုတ်ဆိုးသွားစေနိုင်ပါပေါ်ပေါ်နေပေါ်ပေါ်စားပုံစံမျိုးနဲ့အလွယ်တကူစွန့်ပစ်သွားမယ်ဆိုရင်တော့ကျွန်တော်နိုင်ငံဟာကမ္ဘာအလယ်မှာနှိမ်ကျပြီးလူမှုဘဝစိုးသွမ်းတဲ့နိုင်ငံအဖြစ်အပြောခံရမှာပဲဖြစ်ပါတယ်ကျွန်တော်ကမ္ဘာမှာနာမည်ကြီးတဲ့တိုချိုမျိုးဟာတစ်နှစ်တစ်နှစ်အမိုက်တန်ချိန်1.89 billion ထွက်ရှိပါတယ်ဂျပန်နိုင်ငံမှာရှိတဲ့စီးပင်းဝန်ထမ်းများဟာစွန့်ပစ်ပစ္စည်းများကိုအမျိုးမျိုးခွဲခြားပြီးမီးရှို့လို့ရတဲ့ပစ္စည်းမီးရှို့လို့မရတဲ့ပစ္စည်းဆိုပြီးခွဲခြားကြပါတယ်စက်ကူမှန်ကွဲတန်ဖူးပလတ်စတစ်ဘူးစရပြန်သုံးလို့ရတဲ့ဟာတွေကိုပြန်ပြီးသုံးကြပါတယ်ဒီလိုစီပင်းဝန်ထမ်းများဟာစွန့်ပစ်ပစ္စည်းများတွေကနေတချို့သူတော်ဘာအတွက်အဖို့တန်တဲ့ဟာတွေကိုဒီအမိုက်ထဲကနေစနစ်တကျပြန်လဲသုံးဆွဲတာသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးကိုတစ်ဖက်တစ်လမ်းကနေထောက်ပံ့ကြတာလည်းရှိပါတယ်ဒ
ဒါအမိုက်ထဲကနေရွှေဖြစ်တာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အာရှတိုက်သားတွေရဲ့ဒလေးတစ်ခုဖြစ်တယ်ကွန်ပဲဖြစ်ပါတယ်ကွန်တရေကိုစီကတ်မဲ့ထွေးတာဟာလေသဘောဝအတိုင်းဖြစ်တည်နေတဲ့သဘောဝတရားကိုအယုတ်ဆိုးစီပါတယ်ကားလန်းနေလမ်းမေးဝဲရာလူစီကားရနေရာတွေမှာကွန်တွေးတွေကိုမြင်ကြရမှာခင်မီလှပတဲ့ဈေးစီကြီးခန်းလာတဲ့ကုန်တိုင်ကြီးတွေမှာလည်းဒီကွန်သွေးကိုစီကတ်မဲ့ဆိုတာထွေးတာကိုတွေ့ကြပါတယ်ကျွန်တော်နေ့စဉ်ဘဝမှာတွေ့ကြုံနေရတဲ့ရုပ်ဝင်တိုင်းဘူရာရုပ်အဝင်တိုင်းအမိုက်ပုံတွေကိုတွေ့ရမှာပဲဖြစ်ပါတယ်။ဒီလိုလူသားတွေတူးစီတိုင်းတူးစီတိုင်းမှာဒီအမိုက်ကိုထိမ့်သိမ့်သိမ့်သိမ့်နဲ့ပြုတ်လုံကြမယ်ဆိုရင်သဘောပါရင်ထိမ့်သိမ့်မှုကိုလို့လို့လှုပ်ဆောင်သွားမှာပဲဖြစ်ပါတယ်။ယခုခါမှာရခိုင်လမ်းတော်ကအမိုက်ပုံတည်တည်လေးဟာအခုခါမှာအကြီးကြီးကြီးဖြစ်နေတတ်ပါလေ။လူဦးရေတိုးတက်လာမှုနဲ့အမျှအမိုက်ကန္နာဟာပို့ပြီးတိုးတက်လာတယ်လို့ဆိုရမှာပဲဖြစ်ပါတယ်။ဒါကြောင့်လဲကျွန်တော်တို့ကြုံမှုကြပါလိမ့်မယ်။အမိုက်ပုံကြီးရဲ့အနှံ့သက်ဟာတရက်ွက်တုံးကိုအော်ဂလီဆန်ပြီးအနံ့ထွက်နေတာမျိုးတွေလည်းရှိတတ်ပါတယ်ကျွန်တော်မြန်မာတွေရဲ့စိတ်တဲ့အရာတာဝန်သိသူတာဝန်ရှိသူတွေကတော့အများအတွက်သတိပေးစာတွေကိုရှင်းစားကြပါတယ်လူလိုသိပါအမိုက်မပြည့်ရနိုင်ငံကြီးသားပိသားပါစတဲ့စာတန်းလေးတွေကိုတော့တွေ့ကြပါတယ်နေရာတကာမှာချိတ်ဆွဲထားတာကိုတော့တွေ့ရပါတယ်ဒါမင်းတကယ်လက်တွေ့လိုက်နာကြတာတော့နေပါကြပါတယ်လူသားတိုင်းအတွက်တဘာဝရှင်ထင်းသိရင်တာဝန်ကိုမိမိတို့အသိစိတ်ဖြင့်လုပ်ဖို့တင့်လာပါတယ်ဒီလိုအသိရှိကြမယ်ဆိုရင်မိမိတို့ပါဝင်ခြင်းမှာသဘောဝတရားရဲ့ပျက်စီးမှုတွေကိုထိမ့်သိမ့်နိုင်မှာပဲဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာဒါကြောင့်ကျွန်တော်တို့သဘောဝပါဝင်ခြင်းကိုထိမ့်သိမ့်ဖို့နိုင်ငံကြီးသားပြည်သားဖို့အမိုက်ကစတဲ့ပလတ်စတစ်ဂျူဂျူအိတ်ကုန်သွေးစတဲ့အသေးအဖွဲကိစ္စလေးများကိုစင်ကျင်ခြင်းဖြင့်ကုညင်ကြပါစို့လို့တိုက်တွန်းပေးလိုက်ရပါတယ်မိတ်ဆွေပေါင်းသဘောဝပါဝင်ခြင်းကိုချစ်ခင်မြတ်နိုးနိုင်ကြပါစေဗျာကျွန်တော်စော်နိုင်ဦးပါ Radio Veritas Asia Myanmar Service